ကျော်ဒီနေ့မှာကြာတော့ကျွန်တော်လာမိထားကြတယ်ပေါ့နော်ဒီလိုမျိုးခဲဆော်ခောက်ဒီမပူတော့ရင်ပြတ်သွားတဲ့ခါကျရင်ဘယ်လိုပြန်လဲပြင်ဆင်ပြီးအသုံးပြုလို့ရမယ်ဆိုတော့ဒီလည်းလည်းကျွန်တော်ပြပြမြောက်ပြီးတော့မှဖြစ်တယ်စိတ်စားမယ်ဆိုတော့ခိုင်းလို့ပဲကျွန်တော် feel လေးအဆုံးလိုက်ပါအချစ်အားပေးပါဦးဗျာပါဗျာကျွန်တော်ရဲ့ Multi Twin Sweat Channel ကနေအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒီ Multi Twin Sweat Channel လေးမှာဆိုရင်ကျွန်တော်အိမ်မှာ Nathan တို့လက်စစ်ပစ္စည်းတွေကိုဘယ်လိုပြန်လည်ပြင်ဆင်ပြီးအသုံးပြုလို့ရမှာဆိုရင်ဒီလည်းနဲ့ကျွန်တော်ဒီမှာရှိတဲ့လက်စစ်ပစ္စည်းတွေပေါ့နော်ဘယ်လိုထွင်ပြီးအသုံးဝင်တဲ့ပစ္စည်းလေးဖြစ်ပြန်လည်အသုံးပြုလို့ရမှာဆိုရင်ဒီလည်းကျွန်တော်ပြပြမြောက်ပေးနေတာဖြစ်တဲ့ကျွန်တော် Channel ထဲမှာလည်းစိတ်နာကောင်းတဲ့ Video Pop တွေအများကြီးကိုတင်ပေးခဲ့ပြီးဖြစ်လို့ပေါ့နော်တကယ်လို့အဲ့ဒီ Video တွေမကြည့်ရသေးဆိုရင်ကျွန်တော် Channel ထဲမှာတစ်ချက်လောက်ပြန်တော့ပြီးတော့ရှာဖွေရှုအားပေးနိုင်ပါတယ်ဗျဟုတ်ပြီအဲ့ဆိုကျွန်တော်ဒီ video လေးကိုစလိုက်ကြတော့ဗျာဒီမှာကျတော့ဒီခဲဆော်ခောက်လေးမပူတော့တဲ့အခါကျရင်ဘယ်လိုပြုလုပ်ရမလဲဆိုရင်ဒီလည်းလေပြော့ပြပေးတော့မှဖြစ်ပါတယ်ပေါ့နော်အဲအဓိကဘာလို့အဲ့လဲဆိုတော့ဒီပစ္စည်းလေးပဲလိုအပ်ပါတယ်ဒီပစ္စည်းကဘာလဲဆိုတော့ကျွန်တော်ခဲခောက်ကဲအပူ꽌အပူပေါ့နော် spare ဖြစ်ပါတယ်အာကျွန်တော်ဒန်နီအိုးတွေပေါ့နော်ကျွန်တော်ဒန်နီအိုးတွေမှာအပူကွိုင်းပြတ်သွားတဲ့ခါကျအပူကွိုင်းဖြုတ်လဲလို့ရတယ်ပေါ့နော်ကျွန်တော်အရင်ဗီဒီယိုမှာလည်းဒန်နီအိုးတို့ခုအပူကွိုင်းလဲပြခဲ့တယ်ပေါ့နော်အဲ့လိုမျိုးပဲကျွန်တော်ဒီလိုမျိုးခဲဆော်ကောက်တွေမှာလည်းသူကအချိန်တစ်ခုကြာလာတဲ့ခါကျရင်သူရဲ့ဒီထဲမှာရှိတဲ့အပူကွိုင်းကကျိုးတွေကဒီကျိုးတွေပေါ့နော်ဒီမှာကျင်းနှင်းလေးရှိတယ်ကျိုးလေးတွေကပြတ်သွားတဲ့ခါကျရင်ကျွန်တော်ဒီကောင်ကမပူတော့ဘူးပေါ့ဗျာဒီမှာမီးလင်းနေတည်တိုင်အောင်ပေါ့နော်ဒီမှာခဲကောက်ကအပူကွိုင်းကလုံးမြုပ်တဲ့ခါကျရင်ဒီကောင်ကပူလာမှာမဟုတ်ဘူးเนาะပူတဲ့ခါကျရင်ကျွန်တော်ဒီခဲဆော်ကောက်ကဆက်ပြီးအသုံးပြုလို့မရတော့တဲ့အခြေအနေဖြစ်သွားတာပေါ့เนาะအဲ့ဒီခါကျရင်ကျွန်တော်တို့ကဒီလိုမျိုးခဲဆော်ကောက်ထဲမှာရှိအပူကွိုင်းကိုဖြုတ်လဲပေးရမှာဖြစ်တယ်โอเคအဲ့တော့ဖြုတ်မယ်ဆိုရင်ဘာမှမခက်ခဲဘူးပေါ့เนาะကျွန်တော်ဒီမူလီကောင်းလေးနှလုံးကိုအရင်ဖြုတ်လိုက်ဦးမယ်ခဲဆော်ကောက်တွေကတော့တစ်ခုနဲ့တစ်ခုကတော့ဒီဇိုင်းကလာမတူတော့ဖြုတ်နည်းတက်နေရတော့နည်းနည်းလေးကွဲပြားမှုလို့ရှိနေတာပေါ့เนาะကျွန်တော်ကဒီမှာဒီလိုမျိုးခဲဆော်ကောက်အမျိုးအစားလေးဖြစ်တယ်ပေါ့เนาะအကောင်လေးဖြုတ်ပြမယ်ပထမဆုံးသူ့ရဲ့ဒီအရှိဟာအချုံလေးကိုအရင်ဖြုတ်လိုက်ပါတော့ပြီးတော့ဒီမူလီကောင်းလေးနှလုံးလုံးကိုလုံးဝချုပ်လိုက်ပါတော့ဒီမှာနောက်ထပ်ဒီမှာသူကမူလီကောင်းတော့အလုံးရှိသေးတယ်ပါတော့ဒီမှာမူလီကောင်းတစ်လုံးတစ်ခါထပ်ချုပ်လိုက်မယ်တချို့ဒီဇိုင်းတွေကကြာဒီအလေးကနေပြီးတော့ခွဲရတာပါတော့ဒီမူလီကောင်းချုပ်ပြီးတစ်ခါကြာအလေးကခွဲလိုက်ရတာဒီကောင်းကြာလို့အလေးကခွဲရတဲ့ဒီဇိုင်းမဟုတ်ဘဲနဲ့သူကအထက်ကိုဆွတ်ထားတဲ့ဒီဇိုင်းဆိုတော့ကျော်ဒီကောင်းလေးကိုဝက်ဝလဲနေတဲ့အသားလေးထောက်ပြီးတော့ထုတ်လိုက်ပါတော့အဲဒါဆိုရင်မှတော့ထွက်လာပြီအခါကျဖြည်းဖြည်းချင်းပဲဆွဲထုတ်မယ်နော်အတကုံဆွဲထုတ်တဲ့အခါကျရင်ကျတော့အားများလာတဲ့အခါကျအထက်ကကြိုးပြီးပြတ်သွားမှကြောက်လို့လေโอเคဒါဆိုရင်ထွက်လာပြီတွေ့လားဒါလေးပဲကျွန်တော်ဒီမျိုးဆွဲထုတ်လိုက်ရှီဆွဲထုတ်လိုက်โอเคဒါဆိုရင်သူ့မှာပါတဲ့အထက်မှာပါတဲ့ circuit ကတော့ဘာမှသိမပါဘူးဘောနော်ဒီလောက်ပဲတွေ့လားအထက်မှာ circuit ကဘာမှသိမပါဘူးဒီမှာဆိုရင်ဒါ AC 220ရပါတယ် line နဲ့ neutral နှစ်ကြိုးပေါ့နော် line neutral နှစ်ကြိုးပါတယ်နှစ်ကြိုးပါပြီဒီမှာမီလုံးလေးသွားထားတယ်ပေါ့နော်ခဲကောက်အပူကွိုင်းသွားထားတာကြတော့ဒီမှာဒီအဖြူနှစ်ကြိုးကကြတော့ဒါခဲကောက်အပူကွိုင်းပေါ့နော်ဒီအပူကွိုင်းကဒီခဲကောက်အပူကွိုင်းသွားထားတဲ့အဖြူကြိုးလေးနှစ်ကြိုးကဒီမှာလာသွားထားတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီထိတ်ကဒီထိတ်မှာတွေ့ရဒီထိတ်မှာသူ့ရဲ့အထက်ကအပူကွိုင်းကိုကျွန်တော်ဆွဲထုတ်ရမယ်ဆွဲထုတ်ဖို့ဆိုရင်ကျွန်တော်ဒီမှာခဲဆော်ထားတဲ့ဟာလေးနှစ်ခုဖြုတ်ရမယ်ပေါ့နော်ကျွန်တော်မှာလုံးစဲခဲဆော်ကအပူလည်းမရှိဘူးဆိုတော့ကျွန်တော်ဒီကောင်ကိုဖြတ်ပြီးတော့ပဲဆက်လိုက်မယ်ကျွန်တော်ဒီကောင်ဖြတ်ထုတ်လိုက်မယ်โอเคကျွန်တော်ကျိုးဖြတ်ထုတ်လိုက်ပါနော်ကျိုးနှစ်စားဖြတ်ထုတ်လိုက်တဲ့ခါကျရင်ဒီရှိကနေဆွဲထုတ်လို့ရဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဖြည်းဖြည်းချင်းဆွဲထုတ်လိုက်မယ်โอเคဒီမှာနော်ဒါကအဟောင်းဒီမှာအစ်စ်ပေါ့နော်site ကတော့နည်းနည်းဒီကျွန်တော်အစ်စ်ဝင်လာတဲ့ site ကတော့နည်းနည်းကြီးနေတယ်လို့ထင်တယ်ပေါ့နော်ဒီမှာ site ကလုံးဝမတော်နေဘူးအဲ့တော့ကျွန်တော်ဒီလိုခဲဆော့ခေါက်ကွိုင်းပေါ့နော်သွားဝယ်တဲ့အခါကျရင်ကျွန်တော်အသုံးပြုတဲ့ခဲဆော့ခေါက်လေးယူသွားပြီးတော့ site မှာသွားပြိုင်ဝယ်တာပို့အဆင်ပြေပေါ့နော် okay ဒီမှာကျွန်တော်ခဲခေါက်ကွိုင်းကိုဒီလိုသွားထည့်လိုက်တဲ့အခါကျတော့ကျွန်တော်ပြောရဲကြော်ထင်းတဲ့အတိုင်းပဲပေါ့နော်ဒီခဲကောက်ကွိုင်းလေးနည်းနည်းလေးသွားကြီးနေတာဖြစ်တဲ့အတွက်ကိုအထည်တိမဝင်ဘူးတို့မျိုးလေးဖြစ်နေတယ်အဲ့တော့ကျွန်တော်ဒီကောင်းကိုထွင်ပြီးတော့ဒီလိုလေးဖြစ်သွားတယ်ပေါ့နော်ကျွန်တော်ဒီလိုဖြစ်သွားတယ်အဲ့ဒီခါကျတော့အဆင်မပြေဘူးပေါ့နော်ဒီကာဒီအပေါက်လေးနဲ့ဒီအပေါက်လေးကကွက်တီဖြစ်မှသာလင်းပြန်ပြုတ်မထွက်မှာပေါ့နော်ဒီတိုင်းဆိုရင်တော့အသုံးပြုလို့မရဘူးအဲ့တော့ကျွန်တော်ဒီကောင်းကိုဒီလာပေါ့နော်ကျွန်တော်ကတ်ကြီးလေးနဲ့ဒီကောင်းလေးနည်းလေးခွဲပြီးတော့အထည်ဝင်အောင်ထပ်ပြီးထည့်လိုက်မယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒါကိုပေါ့နော်အပေါ်နဲ့အောက်ကိုတစ်ချက်စီကျွန်တော်ကတ်ကြီးလေးနဲ့လိုလေးခွဲပေးလိုက်တယ်ခွဲပေးလိုက်တဲ့အခါကျရင်ကျွန်တော်ဒီကောင်ကိုပြန်ပြီးတော့ထည့်လိုက်မယ်ပေါ့နော်သူ့အထည်ကိုအဆင်ပြေလားဆိုပြီးတော့ဟုတ်ပြီဒီမှာဆိုရင်ကျွန်တော်မရမကအတင်းနေထိုးထည့်လိုက်တာဝင်သွားပြီပေါ့နော်ကျွန်တော်နည်းနည်းတော့ရိုက်ထည့်လိုက်ရတယ်ဒီမှာ
ွဲရောင်းရာလေးဒီနားမှာရှိရောနော်ဒီလိုက်ဒီမှာကြောက်အလဲခွဲကြောင်းရာလေးဒီမှာရှိရဲနည်းနည်းကြက်သွားအောင်ရိုက်ထည့်လိုက်ရတယ်ဗောနော်အာတကယ်လို့ကျွန်တော်တို့ပရိသတ်တွေသွားဝယ်တဲ့အဲဒီအကွိုင်းအပူပါဗောနော်ကျွန်တော် fit size ဖြစ်နေနော်အခုလိုမျိုးအလုတ်ရှုပ်စရာမလိုဘူးဗောနော်အာကော်တီထည့်လိုက်ရုံပဲကျွန်တော်ကလည်းနည်းနည်းအလုတ်ရှုပ်သွားတယ်အတိုင်းမယူပဲနဲ့သွားဝယ်လိုက်တာဆိုတော့လေโอเคဒါမှကိစ္စမရှိပါဘူးကျွန်တော်တော့အဲ့လိုပဲထွင်ပြီးတုံးလိုက်တာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီလိုမျိုးရလာတယ်ပေါ့နော်ဒီလိုမျိုးရလာတဲ့ခါကျ तू ကအဲသူ့ရဲ့အဆက်တွေကတော့ရေရိုးရှိချင်းလေးပဲမမသွားပြီးခက်ခဲမနေဘူးပေါ့နော်ဒီ circuit ပြားလေးကကျွန်တော်တကယ်ကမထည့်လေးရတယ်ပေါ့နော် तू ကကြာဒီမီလုံးလေးကိုထွန်းကျင်လို့ဆိုပြီးတော့ဒီ circuit ပြားလေးထည့်ပြပါပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအပူကွိုင်းရဲ့ကျိုးနှစ်ဆကိုကျွန်တော် line နဲ့ neutral ပေါ့နော်220အဝင်ကျိုးမှာဒါရိုက်ဒီနားမှာသွားပြီးတော့ဒီနှစ်ကြိုးပေါ့နော် line ညူထွေတိုက်သွားပြီးတော့ဆက်ပြီးလိုက်လို့ရတယ်ကိစ္စမရှိဘူးပေါ့နော်ဒီလိုတိုက်သွားချိန်လိုက်တာနဲ့ကျွန်တော်ဒီခဲကောက်ကွယ်ပူလာပြီးတော့ကျွန်တော်ခဲဆော့လို့ရပြီပေါ့နော်ကျွန်တော်ပရိသတ်တွေရဲ့ဒီခဲဆော့ကောက်ဒီဇိုင်းကာလာဘယ်လိုလာရတော့မသိဘူးပေါ့နော်တကယ်လို့ကြိုးကိုဘယ်နားမှာဆက်ရမှန်းမသိဘူးဆိုရင်ကျွန်တော်ပြောသလိုမျိုးပဲဒီ line နဲ့ညူထွေကြိုးနှစ်ကြိုးမှာတိုက်ဆက်ပြီးလိုက်ခြင်းအပြင်ကျွန်တော်အသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်ကျွန်တော်ကတော့ဒီမှာသူ့ရဲ့ဒီမှာပေါ့နော်ဒီမှာသူ့ရဲ့ဒီအပူကွိုင်းဖြုတ်လိုက်တဲ့ကြိုးလေးနှစ်ကြိုးရှိရပါတော့ဒီနှစ်ကြိုးမှာနေရာမှာကျွန်တော်သွားပြီးတော့ပြန်ပြောပြီးလက်လေးနဲ့ပဲကျွန်တော်ဆက်ပေးလိုက်မယ်ပေါ့နော်ဒီပုံနေတဲ့ကြိုးတွေကြာတော့ကျွန်တော်ဒီလိုမျိုးပဲကက်ချီလေးနဲ့ပဲမလိုအပ်တဲ့ကြိုးလေးကျွန်တော်ဖြတ်ထုတ်လိုက်အောင်မယ်ပေါ့နော်ဒီမှာတစ်ဖက်ကတော့ပြီးသွားပြီပေါ့နော်ကျွန်တော်ဒီလိုမျိုးလေးရရှိမယ်ဒီဖက်မှာပေါ့နော်ဒီလားဒီလိုလေးပဲသူအစွတ်လေးနဲ့ပဲပြန်စုပ်ပြရတယ်ဒီလိုလေးရရှိရပါတော့ဒါဆိုရင်ကျအဲတစ်ဖက်ကိုပြီးသွားပြီပေါ့နော်ဒုတိယတစ်ဖက်ကလည်းထုံနီးလကောင်းပဲပေါ့နော်ကျွန်တော်သူ့ဂျိုးလေးနဲ့သူဘယ်ဘက်ဂျိုးလေးနှစ်ဆောက်ကျွန်တော်ခုလိုခုနအတိုင်းလေးပဲလက်လေးနဲ့လိမ်ပြီးတော့တစ်ချက်လောက်ပြန်သွားဆက်လိုက်မယ်ပေါ့နော်ဟုတ်ပြီဒီမှာဆိုရင်နှစ်ဖက်လုံးကိုကျွန်တော်ပြန်လဲတက်ဆင်လို့ပြီးသွားပြီပေါ့နော်ဘယ်ရောညာရောနှစ်ဖက်လုံးဖြစ်သွားပြီအဲ့ဒီအချိန်ဒီဆိုရင်ကျွန်တော်ဒါပြန်လဲအသုံးပြုလို့ရပြီပေါ့နော်โอเคအဲ့တော့ကျွန်တော်အချောသက်တက်ဆင်လိုက်ကြတာပေါ့ဒီကောင်လေးကတော့ဒီထိတ်မှာတန်ကြီးတွေတက်နေတွေ့လားအဲ့တန်ကြီးတက်တဲ့ခါကိုကျွန်တော်တော့ဒီတန်ကြီးတက်တဲ့ဟာကိုကျွန်တော် steep back ပေါ့နော်steep back အိမ်မှာအတုံးနဲ့ old type ဖက်ပေါ့နော် old type ဖက်လို့ခေါ်ကြအဲ့ steep back နဲ့ဒီကောင်တိုက်လိုက်တော့ပြောင်းသွားလိမ့်မယ်ပေါ့နော်ဒီမှာတော့ကျွန်တော်မတိုက်ပြတော့ဒီရင်လေးပဲတက်ပြီးတော့ပြန်ဆန်းပြမယ်ပေါ့နော် okay သူတန်လေးပြန်တက်လိုက်မယ်သူမူလီကောင်လေးနှလုံးဒီမှာပြန်ထည့်လိုက်မယ်ကျွန်မီပလတ်အစ်စီနီယာနဲ့ဆက်ထိုးလိုက်မယ်ပေါ့နော်โอเคဒီမှာဆိုရင်မီးလင်းလာပြီမီးလင်းလာပြီပေါ့နော်ဆန်းကြည့်တဲ့ခါမှာလည်းပူလာတွေ့ရတယ်အဲ့တော့အချိန်တစ်ခုလောက်တော့ပေးရမှာပေါ့နော်အချိန်တစ်ခုကြာတဲ့ခါကျရင်တော့သူပူလာပါခဲဆော်လို့ရတဲ့အထိဖြစ်သွားမှာပေါ့နော်ကျွန်တော်အချိန်တစ်ခုစောင်းလိုက်မယ်ရည်ပြောပြီနော်ကောင်းကောင်းရည်ပြောပါ යි โอเคဒီမှာဆိုရင်ကျွန်တော်ခဲကောက်ကအပူချိန်လည်းပြည်ပါ යි ပေါ့နော်ကျွန်တော်ဒီမှာထိတ်မှလည်းခဲကောက်ကမို့ဆွဲပြီးတွေ့ရတယ်ဒီမှာတွေ့တဲ့အချိန်ပေါ့နော်ခဲကောက်ကမို့ဆွဲပြီးဒါဆိုရင်ကျွန်တော်ကခဲ AC ဆော်လိုက်ရ යි ပေါ့နော်ဒီမှာ original အတိုင်းပဲဘာမှပြောင်းလဲသွားခြင်းမရှိဘူးပေါ့နော်ဒီခဲကောက်ကွိုင်းလေးအစ်စ်လဲလိုက်တာโอเคအဲ့ဆိုရင်ကျွန်တော်တို့ဒီနေ့ခဲကောက်လေးကိုမပူတဲ့ပြဿနာလေးပေါ့နော်ခဲကောက်အပူကွိုင်းလေးလဲပြီးတော့ပြန်လဲဖြည့်ရှင်းတာတော့ကျွန်တော်အောင်မြင်စွာနဲ့ပြီးဆုံးသွားပြီဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကိုလည်းအားလုံးလက်ချင်းနဲ့တက်ပြီးတော့သဘောပေါက်နားလဲကြမယ်လို့ကျွန်တော်တော့မျှော်လင့်ပါတယ်ဒီနေ့ဗီဒီယိုလေးကိုထပ်ပြီးတော့သိချင်တဲ့အကြောင်းအရာတွေရှိရင်အကြံပေးချင်တာရှိရင်လည်းကွန်မန့်မှာအားမနာနဲ့ဝင်ရောက်ပြီးတော့မွေးမြဲစုစမ်းသွားလို့ရပါတယ်ဗျဟုတ်ပြီအဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာရှင်းနာလိုက်တော့မယ်ဒီဗီဒီယိုလေးကိုအဆုံးထိရှုပြီးတဲ့ပရိသတ်ကြီးအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော် channel လေးမှာအခုလိုမျိုးပဲစဉ်းစားကြတဲ့ကောင်းတဲ့ဗီဒီယိုတွေကိုကျွန်တော်အများနဲ့ကြိုးစားပြီးတော့ဖန်တီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုတွေကိုကြည့်ချင်တဲ့ဆိုရင်တော့ကျွန်တော် channel လေးကို subscribe ထားဖို့မမေ့ပါနဲ့ဗျ။ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်နောက်ထပ်လာမယ့်ဗီဒီယိုအစ်စ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်ပဲဗျ။တတ်တာ။